Facebook Instagram တခြား social media platform တွေမှာကျွန်တော်တို့ emoji တွေကိုစိုက်နေတဲ့လို့ AI နဲ့ generate လုပ်ပြီးတော့အသုံးပြုလို့ရမယ် website လေးတစ်ခုကြောင်းကိုဒီဗီဒီယိုမှာ share လုပ်ပြီးတော့ပါမယ်ကျွန်တော်နာမည်ဇာပါဇာအတိုင်း phone နဲ့တစ်ဖက်ပြန်နေပြီးကြိုဆိုလိုက်ပါတယ်Facebook တို့ Instagram တို့မှာကျွန်တော်တို့ emoji တွေကိုသူတို့ပေးထားတဲ့ image နဲ့ပဲအသုံးပြုလို့ရတယ်တခြားအဲ့လိုကျွန်တော်တို့ဝယ်လို့ရှိရင်လည်းကျွန်တော်တို့ကြိုက်နေတဲ့ပုံတွေပါချင်မှပါလိမ့်မယ်ဒါပေမဲ့အခုကျွန်တော်ပြောပြမယ့် website တွေကဆိုလို့ရှိရင်ကျွန်တော်တို့ emoji တွေကို AI နဲ့ကျွန်တော်တို့ကြိုက်တယ်လို့ဖန်တီးပြီးတော့ Facebook Instagram စတဲ့ social media platform တွေအားလုံးမှာ import လုပ်ပြီးတော့အသုံးပြုလို့ရမယ် website လေးပဲဖြစ်ပါတယ်ဟုတ်ပါတယ်ဒီ website လေးနာမည်အားဆိုရင်တော့ကျွန်တော်တို့ emoji.sh ဆိုတဲ့ website လေးပဲဖြစ်ပါတယ်ကျွန်တော်တို့ Google Chrome မှာတွားပြီးတော့ website လေးနာမည်ရိုက်ပြီးရှာပြီးဝင်လိုက်ပါပြီးရင်ကျွန်တော်တို့ကဒီ website တွေကိုဝင်လိုက်ပါမယ်တခုပြောချင်တာကတော့ဒီ website ကကျွန်တော်တို့ App Store မှာလည်းတွားပြီးရှာလို့ရတယ်ဒါပေမဲ့ App Store မှာဆိုရင်တော့လုံးဝ premium version ဖြစ်နေပါလိမ့်မယ်ကျွန်တော်တို့ emoji တွေကိုကျွန်တော်တို့ create လုပ်တိုင်းကျွန်တော်တို့ payment method နဲ့ကျွန်တော်တို့အသုံးပြုရမှာဖြစ်တယ်အခုဒီ website လေးရဆိုလို့ရှိရင်ကျွန်တော်တို့ PC တို့ laptop တို့ mobile phone တွေအားလုံးမှာအသုံးပြုလို့ရတဲ့ website လေးပဲဖြစ်တယ်အားကြောင့်ကျွန်တော် website လေးပဲပြလိုက်ပါမယ်ကျွန်တော် website လေးဝင်ပြီးဆိုလို့ရှိရင်ဒီအပေါ်အမဲဘားလေးမှာကျွန်တော်တို့ Chinese သက်တဲ့ prompt ကိုကျွန်တော်တို့ရိုက်လို့ရပါတယ်ဥပမာအဖြစ်ကျွန်တော် iron spider ဆိုပြီးတော့ကျွန်တော်ရိုက်ရှာပြပါမယ်ပြီးရင်ကျွန်တော်ဒီ arrow button လေးကိုနှိပ်လိုက်ပြီးဆိုလို့ရှိရင်သူက AI generator နဲ့အောက်မှာသူ emoji တွေအများကြီးကိုပေးပါလိမ့်မယ်အဲ့ဒီထဲမှာကျွန်တော်တို့တစ်ခုကို click လုပ်လိုက်ပါဒီအပေါ်ကျွန်တော်တို့ import button လေးကိုနှိပ်ပြီးတော့ကျွန်တော်တို့ဒီမှာ Facebook လား Instagram လား Twitter လားကြိုက်တဲ့ social media platform တွေကိုကျွန်တော်တို့ import လုပ်ပြီးတော့အသုံးပြုလို့ရပါတယ်နော်ဒီထဲမှာတစ်ခုထူးခြားတာပါလဲဆိုတော့ကျွန်တော်တို့ emoji တွေကိုကြိုက်နေတဲ့သူလိုဖန်တီးပြီးတော့ကျွန်တော် Facebook တို့ Instagram တို့မှာ import လုပ်ပြီးသုံးလို့ရတာပဲဖြစ်ပါတယ်ကျွန်တော်တို့ comment မှန်းတာပဲဖြစ်စေဒါမှမဟုတ် Messenger မှာ chat လုပ်တဲ့အခါ sticker အနေနဲ့ပို့တာပဲဖြစ်စေကျွန်တော်ကြိုက်နေတဲ့သူလိုအသုံးပြုလို့ရပါပြီနော်ဗီဒီယိုလေးသုံးဝင်နေချင်လို့ရှိရင်လည်း click ပေးခဲ့ပါနော်နေ့တိုင်းဒီလိုမျိုးအသုံးဝင်တဲ့ information တွေကို sharing လုပ်နေတယ်ကျွန်တော်ရဲ့ဇာတ်တိုင်း info channel လေးကိုလည်း subscribe လုပ်ဖို့အမင်းနေတော့အဆုံးထိကြည့်ပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ် thank you so much tata bye bye